င်္ဒရာမြို့နယ်နှင့်အင်ကဘူမြို့နယ်ကိုဆက်သွယ်ထားတဲ့မြို့ခွင်းတံတားသည့်အနီးရေတိုက်စားကမ်းပြုံမှုနီးကပ်လာသဖြင့်တောင်တူးဖော်ရဲလုပ်ငန်းကိုမိုးများချိန်မတိုင်ခင်အပိသက်ဆောင်ရွက်ထားကြောင်းသိရပါဗျ။တောင်တူးဖော်မှုလုပ်ငန်းကိုရေအရင်းမြစ်နယ်မြေချောင်းများဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနရုံးချုပ်ရဲ့ကုတ်ကဲမှုဖြင့်ဆောင်ရွက်ခြင်းဖြစ်ပြီးဧပြီလတွင်လုပ်ငန်းအပိသက်ဆောင်ရွက်ထားကြောင်းအောက်မြန်မာပြည်တောင်တူးဌာနမှထံမှသိရပါဗျ။တောင်တူးချင်းလုပ်ငန်းများနဲ့ပတ်သက်ပြီးအောက်မြန်မာပြည်တောင်တူးဌာနမှဒုတိယညွှန်ကြားရေးမှူးဦးကျော်ဝင်းလိုင်ကအခုလိုပြောပါဗျာ။လုပ်ငန်းလိုအပ်ချက်ရာတောင်တူးလုပ်ငန်းနဲ့စတီးကြီးပဲကတိုင်းနှစ်ခုတွဲလို့ရတာပေါ့။သူ့ရဲ့ function ကတော့ဗျာဒီရေနဲ့ပိုင်းဖြစ်နေတာကြီး။ရေပိုင်းဖြစ်နေတော့ကျွန်တော်တို့ရိုးရိုးဒီရေကဆက်စားတယ်ဒီဆောက်ဖို့ခက်ခဲတဲ့အတွက်သူ့နှုံးခမ်းမှုအနေနဲ့ရေနဲ့ပိုင်းနဲ့မှဒီဆောက်ရတဲ့ပုံစံမျိုးကျွန်တော်ကလုပ်တာပေါ့။နှုံးခမ်းမှုပေါ့အဓိကတော့ဟုတ်ကဲ့။ဒီဒီအောင်ရောင်းနေပြီးတော့ဟိုနှုံးအနေနဲ့ပို့ကြလောင်းလို့ဒီဆောက်ပေးတာပေါ့ဟုတ်ကဲ့။အဆိုပါတောင်တူးလုပ်ငန်းကိုစောက်လို့ရေးဝန်ကြီးဌာနရဲ့လုပ်ငန်းအနှံမှုဖြင့်ငွေကျပ်တန်ပေါင်း 135.84 သန်းအတုံးပြုကရေအရင်းအမြစ်နဲ့မြစ်ချောင်းများဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနမှဆောင်ရွက်ခဲ့ခြင်းဖြစ်ပါတယ်။လွန်ခဲ့တဲ့3နှစ်ခန့်ကလေးကမြို့ကွင်းတံတားသည့်အနီးကမ်းပြိုကန်းစားမှုများစတင်ဖြစ်ပေါ်ခဲ့ပြီးနောက်အင်ကဘူဘတ်ချန်းရှိတံတားအဘမတ် A2 ဘတ်နှင့်နီးကပ်လာခြင်းဖြစ်ပြီးတောင်တူးဖော်မှုကိုအချိန်မီမဆောင်ရွက်နိုင်ခဲ့ပါကရေတိုက်စားကမ်းပြိုမှုကြောင့်တံတားကြီးကိုထိခိုက်ကလမ်းပန်းဆက်သွယ်ရေးပြတ်တောက်သည့်အထိကြုံတွေ့ရနိုင်ကြောင်းဟင်္ဒရာမြို့နယ်လမ်းဦးစီးဌာနဦးစီးအရာရှိဦးမျိုးတန့်စောကသုံးသပ်ပြောကြားထားတာဖြစ်ပါတယ်။2835ပေအရှိရှိတဲ့တန်ကူကွန်ကရစ်တန်မနိတန်ပေါင်တရားအမျိုးအစားငုံဝမြကူမျိုးကွင်းတရားတစ်ကို2005ခုနှစ်ကစတင်တည်ဆောက်ခဲ့ပြီး2009ခုနှစ်တွင်ဖွင့်လှစ်အသုံးပြုခဲ့တဲ့တရားကြီးဖြစ်ပါတယ်။